မင်္ဂလာပါ။အော်မိသားစုဝင်ရေးအတွက်တိုင်းကြမ်းမှာလှုပ်လှုပ်နေကြတယ်။ကျွန်တော်တို့လူဘဝတမားတွေအတွက်အမှန်တရားဆိုတာမရှိတော့ဘူးလားဗျာ။အမှန်တရားတွေပဲများရောက်ကုန်ပြီလေဗျာ။ခြေစုပ်ပြုပြီးတော့အမှန်တရားတွေကိုဖော်ထုတ်ပေးကြပါဗျာ။ကိုကြီးပေးကြပါလို့ဒီတစ်ချင်းလေးနဲ့မြေတရားခံရမှာလေဗျာ။ ဆုံးပြီနေကပြည့်စင်မှာ
จมาเร่อารมณ์เปียกเกมไว้บาเร่ลูกสุขกวีบาเร่จำมาเร่ลูกสุขกวีบาเร่เปียกมาลีบาเร่คนละบ้าน